ကဲနောက်ထပ်ခရစ်ယာန်ဘာသာတရားအရေးအကြီးဆုံးတုံ့ပြန်ချက်ကပါလဲကားတိုင်းလဲဟဲ့ပြီကားတိုင်းလဲကပါလဲခရစ်ယာန်ဘာသာတရားကဘာလဲလို့မေးခရစ်ယာန်ဘာသာတရားကယုံကြည်ခြင်းဘာယုံကြည်ရလဲဆိုရင်ယေရှုခရစ်တော်ဟာကျွန်တော်ကျမတို့ရဲ့ကယ်တင်ရှင်ဖြစ်တယ်အရှင်သခင်လည်းဖြစ်တယ်ဆိုတာကိုယုံကြည်ရာကခရစ်ယာန်ဘာသာတရားဖြစ်တယ်နော်အဲ့တော့နော်ခရစ်ယာန်ဘာသာတရားပါလဲလို့မေးလာပြီဆိုရင်ဒီကနေစပြီးတော့မှတောက်လျှောက်ပြောပြလို့ရပြီနော်ဒါဆိုရင်နော်ခရစ်ယာန်ဘာသာတရားရဲ့အခြေခံအရင်းမြစ်ကအခြေခံအရင်းမြစ်ကနှုတ်ကပတ်တော်တမန်တရားဖြစ်တယ်ကျမ်းစာကအခြေခံမှာပဲခရစ်ယာန်ဘာသာတရားရဲ့အခြေခံကကျမ်းစာဖြစ်တယ်အဲ့ခရစ်ယာန်ဘာသာတရားရဲ့ယုံကြည်ချက်ကပါလေယုံကြည်ချက်ခရစ်ဟဘီရတော့ခမဲတော့ Trinity ကိုယုံကြည်ရနော်ခမဲတော့တာတော့တန်ရှင်သောဝိညာဉ်တော်ဆိုတဲ့ Trinity ကိုယုံကြည်ရဲ့အဲ့ဒီ Trinity မှာခမဲတော်ကိုဘယ်လိုယုံကြည်တယ်လဲတာတော်ကိုဘယ်လိုယုံကြည်တယ်လဲတန်ရှင်သောဝိညာဉ်တော်ကိုဘယ်လိုယုံကြည်တယ်လဲဆိုတာကိုအသေးစိတ်ဘယ်မှာတွေ့ရလဲလိုအပ်မြုံကြည်ချက်မှာပြောထားပြီအဲ့တော့လိုအပ်မြုံကြည်ချက်ကို study လုပ်ပြီးဆိုရင်လိုအပ်မြုံကြည်ချက်ကဒီနေ့ကျမတို့ရဲ့ယုံကြည်ချက် creed ဖြစ်ပါတယ်เนาะအဲ့တော့ခရစ်ယာန်ဘာသာတရားရဲ့ creed ကဒီအရာပဲเนาะเนาะဒါဖြစ်တယ်เนาะဒါဆိုရင်เนาะခရစ်ယာန်ဘာသာတရားမှာเนาะယုံကြည်ခြင်းကယေရှုဟာကျမတို့ရဲ့ကယ်တင်ရှင်ဖြစ်တယ်ဆိုတဲ့အရာအဲ့တော့ကယ်တင်ခြင်းနဲ့ဆိုင်တဲ့အကြောင်းအရာကကယ်တင်ခြင်းအယူဝါဒဆိုတာပါလေကယ်တင်ခြင်းအယူဝါဒပါလေတခြားဘာသာဗုဒ္ဓဘာသာဆိုတော့ကိုယ်တိုင်အကျိုးစားကျင့်ကြံပြီးတော့မှသွားတာတခြားဘာသာတွေလည်းသူတို့နဲ့သက်ဆိုင်ရာအသီးသီးရှိကြတယ်ဟိန္ဒူတွေလည်းနော်ကောင်းတာလုပ်တာမကောင်းတာလုပ်တာလှုပ်ဆောင်မှုပေါ်မှာပဲမူတည်ပြီးတော့သွားကြတယ်အဲ့တော့ခရစ်ယာန်ဘာသာတရားရဲ့နော်ကယ်တင်ခြင်းနဲ့ဆိုင်တဲ့အကြောင်းအရာနော်ကယ်တင်ခြင်းဝါဒဆိုတဲ့အရာဘာဖြစ်မလဲဟုတ်တယ် effect နဲ့ဟုတ်ပြီဟဲ့ပြီကားတိုင်းအားလုံးခြုံလိုက်မယ်ဆိုရင်အဆုံးသက်ကကားတိုင်းလည်းမှန်တယ်နော်ကားတိုင်းလည်းမှန်တယ်ဒီမှာတော့40နေကဲတင်ချင်းရဲ့ဝါရဆိုတာအားလုံးခြုံလိုက်ရင်အဆုံးသက်ကကဲတင်ချင်းကဘယ်လိုရတယ်ချွတ်ချင်းမြတ်တာနဲ့ကဲတင်ချင်းရတယ်ဆိုတခြားဘာသာနဲ့တူတူပဲဖြစ်သွားမယ်နော်ကဲတင်နိုင်တဲ့နာမကမရှိဘူးမှန်တယ်ဒါပေမဲ့ကဲတင်ချင်းနဲ့ပတ်သက်တဲ့အဆုံးသက်ကနောက်ဆုံးအဆုံးသက်ကဲတင်ချင်းနဲ့ပတ်သက်တဲ့နောက်ဆုံးအဆုံးသက်ဟာတာနော်ကဲတင်ချင်းဝါရဆိုတာဘုရားသခင်နိုင်ငံတော်ပဲဘုရားသခင်နိုင်ငံတော်ဆိုတာကဲပြီဒါဆိုအဲ့ဒါမေ့သွားပြီဆိုလို့ရှိရင်နော် together ရဲ့ theology ဘယ်နှချက်ရှိလဲခုနှစ်ချက်မှာအဆုံးသက်ကမာနွေလာဖယားသခင်ကဲတင်ချင်းရဲ့နော်အယူဝါဒကဖယားသခင်ကအတူတူရှိနေတယ်သူအတူတူရှိပြီးသူလမ်းပြတဲ့အတိုင်းသွားပြီဆိုရင်ဘယ်သွားမလဲကောင်းခင်ရောက်မယ်နော်အတူတူရှိရဲ့ဖယားသခင်အတူတူရှိရမှန်းနဲ့သူလမ်းပြတဲ့အတိုင်းမသွားဘူးကိုလိုချင်တဲ့အတိုင်းသွားတယ်ဆိုဘသူကခေါ်သွားပြီလေစာတန်ကခေါ်သွားပြီနော်ဒါကြောင့်ဒီခရစ်ယာန်ဘာသာတရားနဲ့ပတ်သက်တဲ့ဒီအသေးစိတ်အချက်လက်လေးတွေကဘာဖြစ်ဖို့လိုလဲဆိုရင်ဒီလိုရေးကြည့်ရဲ့ပြီးအပြစ်နဲ့ပတ်သက်လို့ကတော့လို့ကတော့ပြီးခဲ့တဲ့ဘက်ကလည်းလေ့လာခဲ့နော်ခရစ်ယာန်ဘာသာတရားရဲ့နော်ပြဿနာကနော်အဓိကအဘာလဲအပြစ်ဒုက္ခနဲ့ပတ်သက်နော်ဒါတွေနော်ဒါကြောင့်သူတို့ကအနိစ္စဒုက္ခအနတ္တဆိုတာသူတို့ကဒါကိုအများဆုံးသူတို့ရဲ့ပြဿနာဒုက္ခဆိုတဲ့ပြဿနာဒါခရစ်ယာန်မှာကတော့အပြစ်နဲ့ပတ်သက်ပြီးပြီးခဲ့တဲ့ဘက်ကတော့လေ့လာခဲ့ပြီးသွားပြီနော်အဲ့တော့နော်ဘာကြံသေးလဲဆိုလို့ရှိရင်
ခရစ်ယာန်ဘာသာတရားနဲ့ပတ်သက်ပြီးတော့မှကြည့်ရဲ့အခါမှာခရစ်ယာန်ဘာသာတရားရဲ့အဓိကသုံးသင်ချက်တွေကဘာလဲခရစ်ယာန်ဘာသာတရားဘာတွေသုံးသင်နေရလဲဒီຢာလေးကတော့နော်ပါဝင်ဆွေးနွေးဖို့ဖြစ်တဲ့ခရစ်ယာန်ဘာသာတရားဘာသုံးသင်နေရလဲအခုဒီမှာရှိရတဲ့သူကလုံးကဆရာမလိုင်းရှိရအဲ့တော့ဘာတွေသုံးသင်ကြလဲခရစ်ယာန်ဘာသာတရားဘာတွေသုံးသင်ကြလဲကိုကသုံးသင်တာရှိရသူများသုံးသင်တာရှိရဆရာမတွေသုံးသင်နေရှိရကိုရိုင်းလည်းသုံးသင်တာရှိရဘာတွေသုံးသင်ကြလဲနော်သုံးသင်ချက်တွေအဓိကသုံးသင်ချက်တွေကဘာတွေလဲယုံကြည်ခြင်းဟုတ်ပြီယုံကြည်ထာဝရအသက်ရတယ်ဟုတ်ပြီကဲတင်ချင်းရမယ်ချေရမယ်ကားတိုင်းဟုတ်ပြီကိုညင်းပယ်ရမယ်ဟုတ်ပြီအဓိကအချက်ဆိုရင်သက်ရှင်ရမယ်တဲ့ခရစ်ယာန်ဘာသာတရားကဘလို့အသက်ရှင်ရမလဲဆိုတဲ့အရာကိုနော်ပြီးခဲ့တဲ့အပတ်ကပြောသွားတယ်လေပြီးခဲ့တဲ့ဘက်က Roman Catholic နဲ့ Christian နဲ့မတူတဲ့အရာမှာနော်Reform နဲ့မတူတဲ့အရာမှာ Roman Catholic ကနော်သွားနေတဲ့လမ်းကြောင်း Reform ကသွားနေတဲ့လမ်းကြောင်းမတူဘူးနော်အဲ့တော့ခရစ်ယာန်ဘာသာတရားရဲ့အဓိကသွန်သင်ချက်ကဘလို့အသက်ရှင်နေထိုင်ရမလဲဆိုတဲ့အရာကအဓိကသွန်သင်တာဖြစ်တယ်နော် RC ကကြတော့ဗာလဲ philosophy ကိုတွေးတာနော်ဒါကတကယ်တမာတရားဟုတ်ရဲ့လားတမာတရားမဟုတ်ဘူးလားဒါကနော်သူတို့အဓိကထားပြီးသွန်သင်နေတဲ့အရာနော်ခရစ်ယာန်နော် reform တွေကကြတော့ဘလို့အသက်ရှင်နေထိုင်မလဲဆိုတဲ့အကြောင်းအရာကိုသွန်သင်တယ်ဘလို့အသက်ရှင်နေထိုင်မလဲဆိုတဲ့အကြောင်းအရာကိုဘလို့အခန်းကဏ္ဍတွေကနေသွန်သင်တယ်လဲကိုလူတွေကိုဘလို့သွန်သင်ကြလဲဘယ်လိုခန်းကဏ္ဍလဲဘလို့သွန်သင်လဲဒီဟိုချက်နောက်ပြီးလင်္ကာရှိပါhappy ကဲဒါဆိုရင်တခြားနေရာတွေလည်းစဉ်းစားလို့မရဘူးကိုကပြန်လဲပြီးတော့သူများကိုသွန်သင်တာလည်းစဉ်းစားလို့မရဘူးဆိုရင် together ရဲ့သွန်သင်ချက်ကိုအဓိကထားပြီးပြောလိုက်ရအောင် together ဘာသွန်သင်နေလဲဝိညာဉ်တည်ရှိဟုတ်တယ် together အဓိကသွန်သင်တယ်ဝိညာဉ်တည်ရှိနော်လူရဲ့အသက်တာကိုယ်တိုင်မဟုတ်ဘူးဘယ်သူကအုပ်စိုးနေရလဲဝိညာဉ်ဖယားသခင်ရဲ့ဝိညာဉ်လားစာတန်ရဲ့ဝိညာဉ်အဲ့အုပ်စိုးမှုနောက်ကိုလူတွေကသွားနေကြတယ်เนาะဝိညာဉ်ရဲ့အုပ်စိုးမှုတိုင်းကိုသွားနေတဲ့အတွက်ကြောင့်ကိုယ်အသက်တာဘယ်ဝိညာဉ်နောက်လိုက်တယ်လဲဒါ together ရဲ့သွန်သင်ချက်နောက်တော့ဘာသွန်သင်လဲ together ဟုတ်ပြီဘန်နာဆိုဟုတ်ပြီနောက်တော့ဘယ်သူမှမသွန်သင်တဲ့အရာဘယ်သူမှမပြောတဲ့အရာကို together ပြောတယ်ဘာလဲအဲ့ဒါသူများတွေပြောတယ်ဘယ်သူမှမပြောတဲ့ဥစ္စာဘယ်သူမှမသွန်သင်တာကို together သွန်သင်တယ်ဟုတ်ပါနောက်တော့ဘာသွန်သင်သေးလဲနောက်ဒီစိတ်ဝိညာဉ်နဲ့ပတ်သက်တဲ့ဝိညာဉ်တရှိရဲ့အောက်ကပါလဲခြေပါနော်ခြေပါအောက်ကဝိညာဉ်တအောက်မှာခြေပါဒီမှာသေချာကိုချိတ်တာလေနော်အဲ့ဒီခြေပါကိုသွန်သင်နေနော်ခြေပါနဲ့ပတ်သက်ပြီးတော့မှဘာဖြစ်မလဲဆိုအားလုံးကဘုရားသခင်ရဲ့ဖန်ဆင်းထားတဲ့အစီအစဉ်အတိုင်းဖြစ်နေရပြီနော်ဖန်ဆင်းထားတဲ့အစီအစဉ်အတိုင်းဖြစ်ပြနေအဲ့အစီအစဉ်ကနေလွဲသွားပြီဆိုရင်အားလုံးကဘာဖြစ်လဲချွေရင်ကျနော်ဝိညာဉ်ပိုင်းဆိုင်ရာမှာခြေပါပြတ်သွားပြီဆိုအဲ့ဒါဘာဖြစ်သွားပြီလဲအပြစ်နော်အပြစ်ထဲကိုရောက်သွားပြီခန္ဓာကိုယ်မှာလည်းခြေပါပြတ်သွားပြီဆိုရင်ဘာဖြစ်ပြီလဲယောဂပဲဝင်လာပြီနော်အဲ့တော့ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့မှလည်းနော်အများကြီးသွန်သင်တယ်ဆီယာမကဘာစဉ်းစားလဲဆိုရင်စကပြန်နဘီသားရှိရယ်အဲ့ဒါဘာလဲဆိုရင်Christian ဘာလဲ
ခရစ်ယာန်မနုဿဗေဒနော်ခရစ်ယာန်မနုဿဗေဒဆိုတဲ့စာအုပ်ရှိတယ်အဲ့ဒါကိုဝရင်းဖြစ်တယ်ဆိုလို့ရှိရင်မိတ္တူမကူရသေးဘူးကူပြီးသွားပြီဆိုဒီမှာအတူတူလေ့လာမယ်နော်ခရစ်ယာန်မနုဿဗေဒဆိုတဲ့အကြောင်းအရာလေးတွေဘာလို့လဲဆိုတော့ဒီမှာဟာရဗကြီးကမသိဘူးဒါပေမဲ့အရှိအကြောင်းမှာဟာရဗကြီးကသိတယ်ဆိုတော့ together လူတွေလည်းဘာဖြစ်ပြရမလဲဆိုရင်နော်ခရစ်ယာန်မနုဿဗေဒကိုနော်အဲ့ဒါလေးကိုဒါလေးကိုလေ့လာသွားမယ်ပေါ့နော်အရင်ဒါတင်ပြီးသားအကြောင်းအရာလေးပြန်ပြီးတော့မှခြုံငုံလို့ရတယ်အဲ့တော့ခြေပါဆိုတဲ့အရာကနော် together အထူးဖြစ်တင်တယ်တခြားနေရာမှာမတွန့်တင်ဘူးနော်အဲ့တော့ခြေပါကိုလည်းအသေးစိတ်ထပ်ပြီးတော့မှလေ့လာကြရအောင်နောက်ထပ်တွန့်တင်တဲ့အရာပါလေ together တွန့်တင်တဲ့အရာယုံကြည်ခြင်းနဲ့ပတ်သက်လို့လည်းအသေးစိတ်သင်ပေးတယ်ပြီးတော့ဒါတည်းရတယ်ကြောင့်ခရစ်ယာန်ဘာသာတရားနဲ့ပတ်သက်ပြီးတော့မှသွားလိုက်မယ်ဆိုရင်ဖယားသခင်ဘုန်းထင်ရှားခြင်းလေဖယားသခင်ဘုန်းထင်ရှားခြင်းကမရှိဘူးဆိုရင်မရဘူးနော်အဲ့တော့ဘယ်နေရာမှာပဲဖြစ်ဖြစ်ခရစ်ယာန်ဘာသာတရားအဓိကတုံတင်တာဖယားသခင်ဘုန်းထင်ရှားဖို့နံပါတ်1နော်ဖယားသခင်ဘုန်းထင်ရှားဖို့ together ဒါခဏခဏအမြဲတမ်းပြောတယ်တခြင်းမှလည်းနော်လွန်ယုံကြည်ချက်မှလည်းယုံကြည်ချက်မှလည်းပါတယ်အမြဲတမ်းအဲ့ဒါကပြောတယ်နော်အဲ့တော့နော်လွန်ဖယားသခင်ဘုန်းထင်ရှားခြင်းခရစ်ယာန်နေတုံတင်တာဘု து အတွက်လဲဖယားသခင်အတွက်ဘု து ကြောင့်လဲဖယားသခင်ကြောင့်နော်ဖယားသခင်အားဖြင့်နော်ဖယားသခင်အတွက်နော်အသက်ရှင်ရမယ်ဆိုတဲ့အရာဘုရားသခင်အတွက်အသက်ရှင်ရမယ်ဘုရားသခင်စဉ်းစားတဲ့အတိုင်းမှာဘုရားသခင်ရဲ့စဉ်းစားမှုပြီးအသက်ရှင်နေတိုင်းဘုရားသခင်စဉ်းစားတဲ့အတိုင်းအသက်ရှင်ရမယ်ဒါဘုရားသခင်ရဲ့ဘုန်းထင်ရှားဘာဖြစ်ဖြစ်ဘုရားသခင်ကိုကျေးဇူးတင်ရမယ်ဒါလည်းဘုရားသခင်ဘုန်းထင်ရှားခြင်းပဲနော်ဘုရားသခင်ရဲ့အရာတွေအကုန်လုံးကိုဘာဖြစ်မလဲဆိုရင်နော်ဂုံပြုမယ်ဘုရားသခင်ကိုနော်အမြဲတမ်းဖော်ပြဖွင့်ပြပြီးဘုရားသခင်ကိုပဲချီးမြှောက်တာကဘုရားသခင်ဘုန်းထင်ရှားခြင်းနောက်တစ်ခုကခရစ်ယာန်ဘာသာတရားတွင်တင်နေတဲ့အရာကဘာရှိအောင်မလဲဘုရားသခင်ဘုန်းထင်ရှားခြင်းကတော့အရင်အရေးအကြီးဆုံးအရာဖြစ်တယ်နော်ဘုရားသခင်လမ်းပြတဲ့အတိုင်းသွားဖို့ဖြစ်တယ်နော်ပြီးတော့နောက်တစ်ခုကဘာရှိအောင်မလဲခရစ်ယာန်ပြောတာအများအားပြောတာချစ်ပါဟာဟုတ်တယ်ချစ်ချင်းမြတ်တာကိုခရစ်ယာန်ဘာသာတရားကအများကြီးတွင်တင်တယ်လို့လက်တွေ့သက်တာမှာလည်းဘာဖြစ်လဲဆိုရင်ရတယ်ဒါပေမဲ့မယုံကြည်ရဲ့သူတွေလိုမျိုးလားဆိုတော့မဟုတ်ဘူးနော်မယုံကြည်ရဲ့သူတွေရဲ့ချစ်ချင်းကကြတော့ဘာရှိလဲဟမ်အကားပြီးလို့တော့မယုံကြည်ရဲ့သူတွေရဲ့ချစ်ချင်းဟာအပေးယူကိုရဖို့အတွက်ဒါပေးလိုက်တယ်เนาะဒီလူကိုချစ်တယ်ဆိုတာကိုရဖို့အတွက်ဒါပေးလိုက်တယ်เนาะအဲ့တော့လူတယောက်နဲ့တယောက်ဆက်ဆံရေးမှာငွေရေးကြေးရေးမပါဘူးဆိုရင်ဆက်ဆံခြင်းမရှိဘူးချစ်ချင်းဆိုတာမရှိဘူးနော်အဲ့ဒါပေမဲ့ခရစ်ယာန်ဘာသာတရားရဲ့ချစ်ချင်းကကြတော့ဘာလို့ချစ်ကြတာလဲဘာလို့ချစ်ခိုင်းတာလဲချစ်ပါလို့ပြောတယ်ဒါဒီတဲ့ချစ်နေရတဲ့ချစ်ချင်းတာအဲ့တော့ဘုရားသခင်ကချစ်ချင်းမြတ်တာဖြစ်လို့ချစ်ချင်းမရှိတော့သူဒီဘုရားသခင်ကိုမသိလို့အသေးလေးပြောထားတယ်ဒါကြောင့်ဒါကြောင့်အကျဉ်းစာအကြည့်တင်ပြောထားတယ်ဟုတ်တယ်ပြောရတယ်ဒီဒါဆိုဘာလို့ချစ်ရတာလဲအားလုံးရဲ့ခန္ဓာကိုယ်မှာဘုရားသခင်ရှိတဲ့အတွက်ဝိညာဉ်တည်ရှိလေသူ့မှာလည်းဘုရားသခင်ရှိတယ်သူ့မှာလည်းဘုရားသခင်ရှိတယ်မမြင်ရတဲ့ဘုရားသခင်ရှိရဲ့အတွက်ကြောင့်ဘာဖြစ်ရမှာလဲချစ်ခိုင်းတာဖြစ်တယ်ဟုတ်တယ်နော်ဘုရားသခင်ကနော်ဘာလို့ဆိုဘုရားသခင်ရဲ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းထားတယ်ဘုရားသခင်ရှိနေတယ်ဒါကြောင့်ဘာဖြစ်လဲချစ်ကိုချစ်ရမယ်ဒါကြောင့်တခြားအကြောင်းအရာတွေဘာမှမပါဘူးချောလို့လှလို့ချစ်တာလည်းမဟုတ်ဘူးနော်ပြီးရဲ့အခါကျတော့နော်တယောက်နဲ့တယောက်ဆက်ဆံရေးရှိလို့ချစ်တာလည်းမဟုတ်ဘူးနော်ငွေရေးကြေးကြောင့်ချစ်တာလည်းမဟုတ်ဘူးဘာကြောင့်လဲဆိုရင်ဝိညာဉ်တည်ရှိဖယားသခင်ရဲ့တရံတော်ဖြစ်တယ်ဖယားသခင်ကသူ့ထဲမှာရှိရဲ့အတွက်ကြောင့်ချစ်ရတာဖြစ်တယ်ဟုတ်ပြီနော်ချစ်ချင်းမြတ်တာကတော့ချစ်ချင်းမြတ်တာတွင်တင်တာမှန်ပင်မဲ့လမ်းကြောင်းကဘာဖြစ်လဲဆိုရင်เนาะတတိယဖို့အရေးကြီးနောက်ခရစ်ယာန်ဘာသာတရားဘာတွင်တင်နေလဲချစ်ချင်းကိုတင်တင်နေပြီးတော့ဟုတ်တယ်ခွင့်လွှတ်ခြင်း
နော်တော်ယုံတယုံကခွန့်လွတ်နိုင်ကြတာဆိုတော့ခွန့်မလွတ်နိုင်ဘူးဒါပေမဲ့ခရစ်ယာန်ဘာသာတရားဘာလို့လဲခွန့်လွတ်ခိုင်းနေသူကဲသားကကြတော့မင်း तू ကကိုယ့်အရန်မကောင်းပြောရင်လည်းသူ့ကိုခွန့်လွတ်ရမယ်ဘာကြောင့်လဲဟုတ်တယ်ဝိညာဉ်တရှိဘာဝိညာဉ်ရှိနေရလဲ ရားရဲ့ဝိညာဉ် မဟုတ်ဘူးခွင့်လွှတ်ရတဲ့အကြောင်းရင်းက तू ပြောတာမဟုတ်ဘူးသူ့ရဲ့အထဲမှာဘယ်သူကပြောနေရလဲစာတန်ကပြောနေတာဟုတ်ပြီနော်သူ့အထဲကစာတန်ကပြောနေတာဒါနော်စာတန်ပြောနေရဲ့အတွက်ကြောင့်နော်သူ့ကိုဘာလုပ်ပေးရတာလဲခွင့်လွှတ်ပေးရတာနော်ချစ်ရတဲ့အကြောင်းရင်းကဘုရားသခင်ရှိရဲ့အတွက်ကြောင့်ခွင့်လွှတ်ရတဲ့အကြောင်းရင်းကစာတန်ကသူ့အထဲမှာအလုံးလုံးနေတဲ့အတွက်နော်စာတန်အလုံးလုံးနေတဲ့အတွက်ကြောင့်ခွင့်လွှတ်ရတာဖြစ်တယ်ဟုတ်ပြီကဲနောက်တစ်ခရစ်ယာန်ဘာသာတရားအရေးအကြီးဆုံးတုံ့ပြန်ချက်ကဘာလဲ ကားတဲ့ ကားတိုင်းလဲဟုတ်ပြီကားတိုင်းလဲကဘာလဲ ကိုရှင်နေပေချင်းပဲ ဟုတ်ပြီကိုညင်းပစ်ခြင်းနောက်တော့ ကိုပြုချင်းမဟုတ်ဘူးသူတပောက်ဘုရားသခင်ကိုပြုပဲ ကိုရဲ့ကိုဆုံးဖြတ်တိုင်းအောင်ရားသခင်ရဲ့ဘုန်းတော်သင်ကြားစေရမယ်လုပ်ရမယ် တကုစွန့်တဲ့တိုင်အောင်ဘုရားသခင်ဘုန်းထင်ရှားဖို့အတွက်လုပ်ရမယ်ဟုတ်ပြီကိုညင်းပစ်ခြင်းဟုတ်ပြီထားပါတော့နောက်ထပ်ဘာတုံ့တင်သေးလဲခရစ်ယာန်ဘာသာတရားက ဘာသာဆို အဲ့ဒါမှမရှိရင်မရဘူးဆိုတဲ့အရာအဲ့ဒီအရာမှမရှိရင်မရဘူးဆိုတဲ့အရာကိုတုံ့တင်နေရမင်းအဲ့ဒါမှမရှိဘုရားကျောင်းလည်းမလာနဲ့ညလည်းကြအားလုံးရှိရနော်ခရစ်ယာန်ဖြစ်ရတဲ့အကြောင်းရင်းကဘာဖြစ်လို့တော့ ကဲလာပြီပြန်ပြရတယ်ကြောင်းကြီးက ခရစ်ယာန်ဘာသာတရားရဲ့အဓိကသုံးသင်ချက်တွေကိုကျွန်တော်တို့သွားနေကြတာဟုတ်လား လူကြီးပဲ အဲ့ထဲမှာအရေးကြီးဆုံးကနော်အားလုံးဒါမှမရှိရင်ခရစ်ယာန်မဟုတ်ဘူး လာတယ်လူကြီးပဲကဲ ဝိညာဉ် ရှိရှိကဲ သခင်ယေရှုကလည်းပြောတယ်လေမင်းဒါမှမရှိဘူးဆိုရင်ဖခင်သခင်ရဲ့နိုင်ငံ မပြောင်းလဲဘူး ဖခင်သခင်ရဲ့နိုင်ငံတော်ကိုမဝင်ရဘူး ကလေး ဒီငယ်ကတော့မပြည့်နေတဲ့ကောင်းတဲ့ငယ်တော့မရဘူးဟုတ်လားဒီတော့အဲ့တခုတော့ရှိတယ် ငယ်ဆုံးလို့ကိုမြင်ရ ငယ်တော့သူ့ကိုပြမှာ ဟုတ်ကဲ့ ကောင်းတဲ့နိုင်ငံတော့ ကောင်းကင်နိုင်ငံတော်ကိုမင်းဝင်လို့မရအောင်တော့ဒါမှမရှိဘူးဆိုရင်ဟလာဖခင်သခင်ရဲ့အလိုတော်မရှိဘူးဆိုရင်ဟမ် ဒီကို ဘုရားသခင်ရဲ့နိုင်ငံတော်မင်းမြင်တော့မမြင်အောင်ဒါတော့မရှိဘူးဆိုဘုရားเจ้าနေရာလဲသူ့အသင်းသားဖြစ်နေသူ့ကိုလုံးဝလက်မခံဘူးဟုတ်တယ်ဒုတိယမွေးဖွားခြင်း born again အရေးကြီးဆုံးပဲနော်ကျွန်တော်တို့ခရစ်ယာန်ဘာသာတရားကတုံတင်တဲ့ရမင်းကအသစ်မွေးဖွားရမယ်ဘုရားသခင်ကိုယ်တိုင်ကလည်းပြောနေတယ်ဟဲ့လားအဲ့တော့ခရစ်ယာန်ဘာသာတရားခရစ်ယာန်တယောက်အမှုတော်ဆောင်ဆရာတယောက်နော်ဆရာမတယောက်တုံတင်ရမယ့်အရာကဘာလဲဆိုတဲ့အဟာလေးတွေကဘာဖြစ်ရမှာသိရမယ် born again ရှိရမယ်နေ့တိုင်းအသက်တာဘာဖြစ်နေရမှာလဲပြောင်းလဲနေရမှာနေ့တိုင်းမှမပြောင်းလဲဘူးဆိုရင်မရဘူးပြောင်းလဲရမယ်ပြောင်းလဲခြင်းရှိရမယ်ဒါခရစ်နေမင်းမပြောင်းလဲဘူးဆိုလို့ရှိရင်မရဘူးကျွန်မနော်ပြောင်းလဲပါပြီဆိုပြီးတော့မှဒုတိယမွေးဖွားခြင်းခင် သွားတယ်လူကစား အဓိကခရစ်ယာန်ဘာသာတရားရဲ့အနှစ်ကလေးတွေအခုနော်သင်ခဲ့ပြီးရဲ့အရာတွေဒီနေ့ထပ်ဆွေးနွေးတဲ့အရာတွေဒီနေ့ကတော့ခရစ်ယာန်ဘာသာတရားရဲ့အဓိကသုံးသင်ချက်တွေကိုလေ့လာတာလေယော33ထဲမှာသခင်ယေရှုကပြောတယ်ဒုတိယမွေးခြင်းမခံရင်ကောင်းကင်နိုင်ငံကိုမမြင်ဘူးနော်ဒါကြောင့်ခရစ်ယာန်ဘာသာတရားရဲ့အရေးကြီးတာဒုတိယမွေးခြင်းခံရမယ်ဒါကြောင့်အသင်းတော်ဝင်မယ်ဆိုလို့ရှိရင်လည်းဘာလို့ကလဲနှစ်ချင်းခံရတယ်နော်ဒုတိယမွေးဖွားခြင်းကအလွန်အရေးကြီးရဒုတိယမွေးဖွားခြင်းမရှိဆိုပွဲတော့လဲစားလို့မရဘူးဒါကြောင့်ခရစ်ယာန်ဘာသာတရားရဲ့အဓိကတုံသင်တဲ့အရာတွေကဒီအရာတွေ ရရှိခိုးတဲ့တင်းတော်မှာစားနေတယ်ကလေးလေးတွေနော် ဟုတ်ပြီနော်ဟုတ်ပြီအဲ့တော့နော်ညာကြည့်ပဲဒါဆိုရင်ဒီနေ့နော်ခ
ခရစ်ယာန်ဘာသာတရားရဲ့ပန်းတိုင်ရပါလဲ ဒီကောင်းကင်ရောက်မယ် ဟုတ်တယ် လဲသင်ရင်ကောင်းကင်ရောက်ပဲမှန်းတယ်နောက်တော့ဘာရှိသေးလဲခရစ်ယာန်ဘာသာတရားရဲ့ပန်းတိုင်ရပါလဲဒါဆိုရင် ဖြစ်ဖို့ မတကယ်ရှိပြီးတော့ဒုတိယဟိုကဘယ်လိုပြောလို့ လူ လဲ သား ပြောတာ ဖြစ် ချင်း ရှမာ ကို ရီ ချင်း ဒီနေ့ကြီးစွန်တိုင်အောင်ငါတပည့်ဖြစ်စေရဲ့ အမျော်လင့်ခြင်းဟဟလာဒီနေ့ကျမတို့ရဲ့ပန်းတိုင်ဟာ ပြောလို့ချင်း ဒုတိယခမေး မျော်လင့်ခြင်းဟုတ်ပြီဒါဆိုရင်ကျမတို့ gospel မှာသင်ခဲ့တယ်သူများကိုဧဝံဂေလိပြောတဲ့အခါမှာဘာကိုလောက်ရမလဲဧဝံဂေလိဆိုတာ ကျွန်တော်ကောင်းပြောပြရပြုတ်သေးဖို့အတွက် ပြည်တဲ့ကောင်းပြပြမယ်ဧဝံဂေလိတရားရဲ့ပန်းတိုင်ရပါလဲဧဝံဂေလိတရားရဲ့ပန်းတိုင်နဲ့ တာသမီဖြစ်ဖို့ ဝိပြောသော ခရစ်ယာန်ဘာသာတရားရဲ့ပန်းတိုင်တူတူပဲ နားလည်ပြန်နေတော့ဒါတရားမှာကျတော့ချင်းမှန်း လေဆမ်မပြောတယ်ဥစ္စာလေတကယ်ရှိပြီးတော့ကိုယုံကြည်ပြီးတော့ အာ ခရစ်တော်ဒီကျွန်တော်ကျမတို့အရှင်သခင်ဖြစ်တယ်ဆိုတဲ့အကြောင်းကိုအများအားပြောရအောင် ဟွန်း ခရစ်တော်ရဲ့သင်္ကောင်းကိုပြောတယ်ပြောပြီးတော့ကယ်တင်ခြင်းရမယ်ကယ်တင်ခြင်းရပြီးတော့ကျွန်တော်တို့ကတက်တော်မူပါခြင်းတက်တော်မူပါခြင်းပြီးရတယ်ကျွန်တော်တို့ကသခင်ရှိပြီးတော့ဒီကျွန်တော်တို့ရဲ့အရှင်သခင်ဖြစ်ကြောင်းခရစ်တော်ရဲ့အုပ်စိုးခြင်းနဲ့အဲသွား ခံရ အဲ့ဒီပြောရမယ်လေ ဟုတ်ကဲ့ဒါလို့ဆိုပန်းတိုင်ဒီနေ့ရဲ့နေ့တိုင်းကျမတို့ရဲ့ပန်းတိုင်ခရစ်ယာန်ဘာသာတရားရဲ့ပန်းတိုင်နေ့ရဲ့အစဉ်ကျမတို့ရဲ့ပန်းတိုင် ရပါတော့ ဘယ်နဲ့ရတော့ ဒါဆိုရင်ဒီအဖွဲ့တွေပန်းတိုင်ပြောင်းနေချင်း အားမကြောက်ဘူးမေရှင်ရှိဖို့ ဘုရားသခင်နဲ့ဆက်သွယ်ပြီးဘုရားသခင်လင်းထွန်းနေဖို့ ဖယားသခင်လမ်းပြတာကိုသိဖို့အတွက်ကအရေးကြီးဆုံးပဲဘာဖြစ်လို့ဆိုခုနပြောလေကက်တင်ချင်းရဲ့ဝါရကနော်ဘာလဲဆိုရင်ကက်တင်ချင်းရဲ့ဝါရဘာလဲခုနပြောခဲ့တယ် ရှင်တော်ကတကယ်ရှိရအိမ်မနေလား အာအတူရှိရတဲ့အောင်သူဘာဖြစ်နေရလဲလမ်းပြနေရယ်နော်သူလမ်းပြတာအတိုင်းကိုရှောက်သွားတယ်ဆိုရင်ကောင်းကင်ရောက်မယ်တခင်ဖယားသခင်လမ်းပြအတိုင်းမသွားဘူးဆိုလို့ရှင်ဘယ်သွားမလဲငရဲသွားရမယ်စာတန်လမ်းပြတဲ့အတိုင်းသွားရင်ငရဲရောက်မှာဒါကြောင့်ဒီနေ့ကျမတို့ရဲ့အဓိကပန်းတိုင်ဟာဒီနေ့ဖယားသခင်ကဘလို့လမ်းပြတယ်လဲဘလို့လမ်းပြတယ်လဲဆိုတာအသေးချာသိဖို့ဘန္နာဆိုးတယောက်ရဲ့အဓိကအသက်တာကဖယားသခင်လမ်းပြတာကိုသိရယ်ဒါကြောင့်ခရစ်ယာန်ဘာသာတရားရဲ့ပန်းတိုင်ဟာကယ်တင်ခြင်းဆိုလို့ရှိရင်တော့ထာဝရပြဿနာရှိရယ်ကယ်တင်ခြင်းဆိုရင်ဘာဖြစ်မလဲတည်ပြီးရဲ့နောက်ကောင်းကင်ရောက်မယ်ဝေးသွားပြီတဲ့နော်အဲ့တော့ခရစ်ယာန်ဘာသာတရားရဲ့ပန်းတိုင်ဟာတပည့်ဖြစ်ဖို့အတွက်ဆိုလို့ရှိရင်လည်းလူတွေကိုလိုက်တပည့်ဖြစ်ဖို့လုပ်နေမယ်အဲ့တော့အဓိကအရေးအကြီးဆုံးကနော်ဒီနေ့ကျမတို့ရဲ့ပန်းတိုင်ကသခင်လမ်းပြတာကိုသိပြီးသွားနိုင်မှုအတွက်နောက်တနည်းပြောမယ်ဆိုသခင်ရဲ့အုပ်စိုးခြင်းကိုဝန်ခံ ဒါကြောင့်